မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြမအရေးနိုင်ငံတကာလက်ပိုက်ကြည့်နေသလားဆိုတဲ့အကောင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာအပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့မနေ့ကဒီစက်တင်ဘာ26ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ချက်တစ်ခုထုတ်တယ်အဲ့ဒီထုတ်ပြန်ချက်မှာဘာပါလဲဆိုတော့ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဖြစ်တဲ့ EOS တွေလားဒီပြည်သူ့ကာကွယ်ရေးတပ်တွေ PDF တွေအနေနဲ့ပေါ့လေလက်နက်စွန့်ပြီးနိုင်ငံရေးနီလန်းနဲ့ဆွေးနွေးကြဖို့ဖိတ်ခေါ်ရဲဆိုပြီးတော့စစ်ကောင်စီကကြေညာလိုက်တာတွေ့ရပါတယ်ဆိုတော့ဒီပေါ်မှာဘယ်လိုမြင်လဲပေါ့ဒါနဲ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးပေါ့ကျေးဇူးပါကိုကျော်ကဒီကိုကျော်ကမေကွန်းကိုကျွန်တော်ပြန်ပြီးဆွေးနွေးခင်မှာပြောချင်တာကတော့အခုရေဘေးဒုက္ခရောက်နေတဲ့မြန်မာပြည်သူတွေအဲဒီဒုက္ခရောက်နေတဲ့ကြားထဲကနေကျွန်တော်တို့စီကိုစာရေးတဲ့သူတွေစာရေး comment တွေပို့တာရှိတယ်ပြည်တွင်းအောင်ပြပအောင်သူတို့တွေကိုကျေးဇူးအထူးတင်တဲ့အကြောင်းကျွန်တော်တို့ဒီကနေပြီးတော့အရင်ပြောချင်ပါတယ်ဆိုတော့အခုမေကွန်းအခုကိုကျော်ကပြောသွားတာကိုပြန်ဖြေမယ်ဆိုရင်တော့ခါတော့ဗိုလ်ချုပ်ကြီးမြောင်းနဲ့ပြောခဲ့ပူတာရှိတယ်စကားဟောင်းတစ်ခုပြန်သုံးပြီးတော့စိတ်ကောင်းချိတ်ပြီးခွေးသားရောင်းတယ်ပေါ့အဲ့လိုပြောခဲ့ပြီးတော့ရှိပါတယ်ဆိုတော့အခုသူကိုယ်တိုင်ကပဲစိတ်ကောင်းချိတ်ပြီးခွေးသားရောင်းဖို့စ조사နေသလားပေါ့ဆိုတဲ့ဟာမျိုးတော့ကျွန်တော်တို့ဒီဘက်ကအတိုက်ခံတော်လိုင်းရဲ့အုပ်စုထဲမှာတုံ့ပြန်ချက်ကိုအဲ့လိုမျိုးကြားရတယ်ဖိတ်ခေါ်ပုံမှားနေတယ်ဆိုတဲ့ပုံစံမျိုးလဲ KNA ကကောင်းဆောင်တယောက်ဖြစ်တဲ့ဗိုလ်ချုပ်ကွမ်မော်နဲ့ထုတ်ပေါ်ပြီးရေးသားတာကိုကျွန်တော်တွေ့ရတယ်ငင်းငင်းရဲ့ဖိတ်ခေါ်တာတွေဆွေးနွေးတာတွေကအခုမှမဟုတ်ဘူး1960ကာလတွေမှာဒီလိုပဲဖိတ်ခေါ်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီအချိန်တွေကဖိတ်ခေါ်မှုတွေအောင်မြင်ခဲ့တာမရှိဘူးအခုဖိတ်ခေါ်မှုကတော့ပို့ပြီးတော့ကျွန်တော်ထင်တယ်ပို့ပြီးတော့တိတ်ဆိတ်တဲ့တုံ့ပြန်မှုကိုပဲကျွန်တော်တွေ့ရမယ်လို့ထင်တယ်နောက်တစ်ခုကအဓိကကတော့စစ်ကောင်စီကလှုပ်ချင်နေတဲ့ရွေးကောက်ပွဲကြောင့်လို့အများစုကသုံးသပ်တယ်နံပါတ်2ကတော့တရုတ်နဲ့ဆက်ဆံရေးပို့ပြီးတော့တိုးမြင့်ဖို့စ조사နေတဲ့အချိန်မှာဒီစာထုတ်တာလည်းတရုတ်ကိုလှမ်းပြီးမျက်စာပစ်တာလို့သုံးသပ်ကြတယ်ရှိပါတယ်နောက်တစ်ခုကတော့လာဒီမြန်မာပြည်သူတွေပေါ်လာစစ်အုပ်စုရဲ့ရက်ဆက်ကြမ်းကြုတ်တဲ့ရာဇဝတ်မှုတွေကျူးလွန်ငွေရနေတာနိုင်ငံတကာအတိုင်းအဝိုင်းရဲ့ဒီပြက်ကွက်မှုဖြစ်တယ်ဆိုပြီးတော့လာဒီကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံအမြဲတမ်းတန်မတ်ကြီးဦးကျော်မိုးထွန်းကဒီဝေဖန်ပြောဆိုခဲ့ဘူးတယ်ဗျဟုတ်ကဲ့ဆိုတော့အဲ့ဒီအခြေအနေကအခုချိန်မှာလည်းတော်တော်ကိုမျက်ဝါးထင်ထင်တွေ့နေရတယ်မြန်မာပြည်ထဲမှာစစ်အုပ်စုကကြိုက်တယ်လို့ပြည်သူလူထုကိုဒုက္ခပေးနေတာပေါ့နော်သူဖြစ်ချင်တဲ့အပေါ်မှာကြိုက်တယ်လို့ဒုက္ခပေးနေတာကိုပြည်သူလူထုကခါးစည်းခံနေရတာတွေ့ရတယ်ဆိုတော့အခုဒီအမေရိကန်နိုင်ငံနယူးယောက်မြို့မှာကျင်းပနေတဲ့ဒီကုလသမဂ္ဂအထွေထွေညီလာခံ89ကြိမ်မြောက်ညီလာခံမှာရောဒီညီလာခံကနေပြီးတော့မြန်မာအရေးနဲ့ပတ်သက်ပြီးတော့ဘာသာနေကြားရလဲပြီးတော့မြန်မာနဲ့ပတ်သက်ပြီးတော့ဘာတွေမျှော်လင့်လို့ရမလဲဆိုတော့ခုနကပြောတော့လို့ပေါ့အခု UN ကမ္ဘာကုလသမဂ္ဂပြီးတော့လုံခြုံရေးကောင်စီ UNSC ကနေပြီးမြန်မာရေးနဲ့ပတ်သက်ပြီးတော့လုံးဝနှုတ်ဆက်နေတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်အခုကျင်းပနေတဲ့ UN အထွေထွေညီလာခံမှာဆိုရင်လည်းမြန်မာရေးနဲ့ပတ်သက်ပြီးဆွေးနွေးမှုတွေကျွန်တော်တို့မတွေ့ရသေးဘူးပေါ့နော်တခါလေကျွန်တော်တို့ကြားရတာတော့သူတို့ရဲ့စိုးရိမ်နေဆိုတော့ထုတ်ဖော်ပြောကြားမှုတွေအရင်တော့ရှိခဲ့ပေမဲ့အခုချိန်မှာလက်ရဲဆက်ရဲအနေနဲ့စစ်ကောင်စီကနေဘုံကျင်းနေတဲ့အချိန်မှာရက်ဖက်ပြစ်မှတ်တွေကို target ထားပြီးတော့ပြစ်မှတ်ထားပြီးတော့တိုက်ခိုက်နေတဲ့အချိန်မှာ UN အနေနဲ့ UNSC အနေနဲ့ဘာ resolution မထွက်ဘဲနဲ့တိတ်ဆိတ်နေတယ်ဆိုတာလဲဒါဝန်နေစရာလို့ဆိုရင်တုံလုံနေုံနဲ့မပြီးဘူးဒါအပြင်ကြာသေးခင်မှာ UN ကနေခန့်ထားတဲ့ညီတော့ Australia နိုင်ငံသားရေးဝန်ကြီးဟောင်း Julie Bishop သူကဆိုရင်လည်းအခုဘန်ကောက်မှာထိုင်ပြီးတော့သူရုံးခန်းဖွင့်ထားပြီးမကြာသေးခင်ကပဲတရုတ်နိုင်ငံသားဝန်ကြီးနဲ့တွေ့ခဲ့တာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့သူ့ရဲ့လှုပ်ရှားမှုတွေကိုလည်းမတွေ့ရဘူးဥပမာအဖြစ်ပေါ့သူ့အနေနဲ့လူသားချင်းစာနာထောက်ထားမှုထောက်ပံ့ရေးကိစ္စတွေအထက်မှာရှိတဲ့အပြင်မှာရှိတဲ့နိုင်ငံရေးအဖွဲ့အစည်းတွေတွေ့ဆုံတဲ့ကိစ္စတွေအရသာပြည်သူတွေလုံခြုံရေးကိစ္စတွေပတ်သက်ပြီးတော့ဘာမှထုတ်ဖော်ပြောဆိုခြင်းဘာမှလှုပ်ဆောင်ပေးခြင်းကျွန်တော်မရှိသေးဘူးဆိုတာလည်းကျွန်တော်တို့တွေ့ရဒါလည်းဝမ်းနည်းစရာကောင်းပါတယ်ဆိုတော့တခုကိုကြော်ခါမေးလို့ကျွန်တော်ကဖြေမိတဲ့အခါမှာဘာလဲဆိုတော့2021အာဏာသိမ်းတဲ့အချိန်မှာအထွေထွေမှုဖြစ်တဲ့အန်တိုနီယိုဂူတာရက်စ်ကနေပြီးတော့အာဏာသိမ်းပြီးနောက်ပိုင်းမှာမြန်မာပြည်မှာအာဏာသိမ်းမှုကိုနောက်ပြန်ဆုတ်သွားဝိုင်းဝန်းလှုပ်ဆောင်မယ်နိုင်ငံရေးကျင်းသားတွေအကုန်လုံးလွတ်ပေးရမယ်ဒီမိုကရေစီလမ်းကိုပြန်လျှောက်ရမယ်ဆိုတဲ့ဟာမျိုးပေါ့နော်သူကကြွေးကြော်ပြီးတော့ဂရီပေးခဲ့တာတွေ့ရတယ်ဒါပေမဲ့အဲ့ချန်ကနေစပြီးသူက missing in action လို့ခေါ်တယ် MIA ပေါ့နော်သူ
သူကဒီ action ထဲမှာတိုက်ပွဲထဲမှာပျောက်သွားတဲ့ UN လို့သမားတယောက်ဖြစ်နေတယ်ဆိုတာကျွန်တော်တွေ့ရတယ်ဆိုတော့သူကလူပြောက်ကြောင်ကြောင်ကျွန်တော်ကြီးညာမလားမသိ UN ပေါ့နော်ဆိုတော့အဲ့လိုအချိန်တွေမှာကျွန်တော်တို့မြန်မာပြည်မှာစစ်ကောင်စီကနေပြီးတော့ war crimes လို့ခေါ်တဲ့စစ်ရာဇဝတ်ပြစ်မှုတွေကိုကျူးလွန်နေတဲ့အချိန်မှာ UN အခုဆိုရင်တိတ်ဆိတ်နေတယ်ဆိုတာတော့ကျွန်တော်တို့ဒါတုံလုံး6ချားစရာဖြစ်တယ်လို့ပြောလို့ရတယ်ဟိုကျွန်တော်တို့ကပြန်ပြီးတုံသူတို့တိတ်ဆိတ်မှုကိုတုံလုံး6ချားနေရတယ်ပြန်ရောက်သွားတာဟုတ်ပါတယ်နောက်တစ်ခုကတော့ဒီ Indo-Pacific ဆိုင်ရာလုံခြုံရေးပူးပေါင်းဆောင်ရွက်မှုဒီကွက်အဖွဲ့ရဲ့ဒီထုတ်ပြန်ချက်မှာတော့မြန်မာနိုင်ငံမှာအခြေအနေတွေကပုံမူပြီးဆိုးရလာတဲ့အတွက်စိုးရိမ်နေပေါ့နော်ဒါကြောင့်မလို့လာဒီလေရင်စီနဲ့ဒီလက်နက်တင်သွင်းမှုတွေကိုတားမြစ်ဖို့ဆိုပြီးတားဆီးနိုင်ဖို့ဆိုရင်နိုင်ငံတကာကိုဒီတောင်းဆိုလိုက်တာကျွန်တော်တွေ့ရပါတယ်ဆိုတော့အဲ့ဒီဟာကရောဘလောက်ထိရောက်မလဲဘလောက်Quack statement တော့မြန်မာပြည်နဲ့ပတ်သက်လို့paragraph တစ်ခုနှစ်ခုပါတာပေါ့နော်ဒါပေမဲ့ဒါတကယ်ပြန်ကြည့်မယ်ဆိုတော့ very weak ဖြစ်တဲ့အလုံးအားနည်းတဲ့ statement တစ်ခုလို့အားမပါတဲ့ statement တစ်ခုလို့ပြောလို့ရပါတယ်ခုနကကိုကျော်က mention လုပ်သွားတဲ့ jet fuel ကိစ္စပေါ့နော် Lindsay ကိစ္စတော့ပါသွားတာတွေ့ရဒါကတော့စိတ်ဝင်စားဖို့ကောင်းပါတယ်ဒါပေမဲ့တကယ်မှာတော့အတိုက်ခံကောင်းတဲ့ကွာအဲ့ statement ကိုဖတ်ပြီးတဲ့အခါမှာသူကပြောလဲဆိုဒီချိန်မှာလိုနေတာကတော့လေတွေကိုပြစ်ချမယ်လေပြစ်တုံးလားလေပြစ်လက်နဲ့လားဒါမှမဟုတ်ရင်လည်းဒီ early warning system လို့ခေါ်တဲ့ဒီနေလာမယ်တော့ကြိုပြီးတော့သိနိုင်တဲ့ system လားပေါ့အဲ့ဒါကိုကျွန်တော်တို့ပို့လို့တယ်လို့သူကပြောသွားတာတော့ကျွန်တော်တို့အဲ့ဒီစကားမှတ်ရပြောသွားတာတော့ကျွန်တော်တို့အမှတ်ရမိပါတယ်ပြောရရင်တော့ဒီ statement ကလည်းတကယ်တော့မြန်မာပြည်နဲ့ပတ်သက်လာရင်ထုတ်တဲ့ statement ဖြစ်တော့လည်းပဲဒါကျွန်တော်မြင်တာတော့ weak ဖြစ်တဲ့အရန်ကိုအားနေတဲ့ statement တစ်ခုလို့ကျွန်တော်ထင်တယ်မြန်မာပြည်ရေးနဲ့ပတ်သက်လို့ရှိရင်ဟာဒီအာရှနိုင်ငံတချို့ကဒီချင်းကပ်မှုပုံစံပြောင်းလဲလာသလားလို့ဆိုရမယ့်ခြေလမ်းလေးတွေတွေ့ရတာရှိတယ်အထူးသဖြင့်တော့ဂျပန်နဲ့အိန္ဒိယပေါ့လေဂျပန်ကတော့တည့်ရတိုင်းပဲမြန်မာနဲ့တန်တမန်ဆက်ဆံရေးရှော့ချလိုက်တာတွေ့ရတယ်အိန္ဒိယဆိုလို့ရှိရင်လည်းဒီ New Delhi မှာလာမယ့်နိုဝင်ဘာလမှာကျင်းပမယ်ဒီအိန္ဒိယကမ္ဘာရေးရာကောင်စီဒီနှီးနှောဖလှယ်ပွဲကိုတက်ရောက်ဖို့ဆိုပြီးတော့ဒီ NUG ဒီ CNF KIA AA တို့လိုအဖွဲ့အစည်းတွေပါတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီခုနပြောသလိုပဲချင်းကပ်ပုံကပြောင်းလဲလာတဲ့လက္ခဏာလို့ဆိုလို့ရမလားတရားနဲ့ပတ်သက်ပြီးတော့ဘယ်လိုသုံးသပ်မိလဲပေါင်းစောနေဆိုတော့ဒီဂျပန်ကတော့မြန်မာနိုင်ငံရဲ့အကြီးဆုံးအကူအညီပြီးထောက်ပံ့ရေးပေးတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်။နာဝတနာဖဆိုရမှာဆိုရင်လည်းသူ့ရဲ့တန်မတ် level ကိုနှိမ့်ချခဲ့တာမရှိဘူး။အဲ့တုန်းကတော့ American အစိုးရတစ်ခုပါပဲ။သူချာရှေဖဲအဆင်မဲ့ထားခဲ့တယ်ပေါ့နော်။ဆိုတော့ဒီချိန်ကအခုတန်မတ်ကြီးတာဝန်ယူခဲ့တဲ့ Maruyama ဆိုရင်လည်းအခုပြန်ပြီးထွက်သွားပြီ။အဲ့နေရာမှာတော့ဒီချာရှေဖဲပဲထားတော့မှာပေါ့နော်။ဆိုတော့အခုဒါနဲ့အတူဂျပန်ကအကူအညီပေးကိစ္စတွေမှာဘယ်လိုတွေဆက်ပြီးတော့အရေးယူဆောင်ရွက်မှုတွေရှိမလဲဆိုတာကျွန်တော်တစ်ချက်စောင့်ကြည့်ရမယ်လို့ထင်တယ်ဒါကတော့ထူးခြားလို့ထင်တယ်မကြထူးခြားလို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုတော့မကြသေးခင်ကဂျပန်အစိုးရနေပြီးတော့ဒီတိုက်ခိုက်ကောင်းဆောင်တွေကိုဖိတ်ခဲ့တာရှိတယ်တိုကျိုဖိတ်ခဲ့တာရှိတယ်ဒါအပြင်ဒီစစ်ကောင်စီကပဲရန်ကုန်မှာခြေစိုက်တဲ့ဂျပန်ကုမ္ပဏီကြီးတစ်ခုကနေပြီးတော့ပါတယ် executive director level ရှိတဲ့ဂျပန်လူမျိုးတယောက်ကိုဖမ်းဆီးခဲ့တာတွေရှိခဲ့ပါတယ်ဆိုတော့ဒါတွေပြန်ကြည့်မယ်ဆိုရင်တော့ဂျပန်နဲ့မြန်မာဆက်ဆံရေးပို့ပြီးတော့တိုးလာမယ်စားနောက်ကိုဆုတ်သွားတာကျွန်တော်တို့တွေးလို့ရပါတယ်နောက်တစ်ခုကတော့အိန္ဒိယပေါ့နော် New Delhi ကဒီနေ့ဒီချိန်မှာအဲ့ရနိုးလာပြီလားလို့မေးခွန်းထောက်မှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီနေ့အိန္ဒိယအနေနဲ့မြန်မာနိုင်ငံနဲ့ကီလိုမီတာပေါင်း1600ကျော်ကျွန်တော်တို့ရှိပါတယ်။ share တာကျွန်တော်တို့နေမြေချင်းထိစပ်နေတာရှိပါတယ်။အိန္ဒိယရဲ့အဓိက concern ကတော့မြန်မာနိုင်ငံနယ်စပ်မှာအိန္ဒိယမြန်မာနယ်စပ်မှာရှိတဲ့လှုပ်ရှားနေတဲ့အဖွဲ့ကိစ္စတွေနဲ့နံပါတ်2အရေးကြီးတဲ့အချက်ကတော့တရုတ်ရဲ့အနေအထားကိုစောင့်ကြည့်ဖို့ဖြစ်ပါတယ်။ဆိုတော့ဒါပထမဆုံးအကြိမ် New Delhi ကနေပြီးတော့ပုံမှန်လင်းတရားဝင်အနေနဲ့မြန်မာအဖွဲ့တွေကိုစပြီးတော့မြန်မာတိုက်ခံအဖွဲ့တွေကိုစပြီးတော့တရားဝင်ဖိတ်ကြားတယ်လို့ပြောလို့ရပါတယ်။သဘောကတော့ဒါတရုတ်လုံနေတဲ့ခြေလမ်းကိုလိုက်ပြီးတော့အိန္ဒိယလှုပ်ဖို့စ조사နေတာလို့ပဲကျွန်တော်တို့ပဲသုံးသပ်ပါတယ်နောက်တစ်ခုကတော့အာဆီယံပေါ့နော်အာဆီယံလည်းခုနလိုငိုင်းမီးနေတဲ့အဖွဲ့တွေမှာပါတယ်လို့တော့ပြောလို့ရတယ်ပေါ့နော်ဒီမြန်မာရေးနဲ့ပတ်သက်ပြီးတော့အခုချိန်ဒီဘာမှထိထိရောက်ဆောင်ရွက်နိုင်တာမရှိဘူးပေါ့ဒါနဲ့ပတ်သက်ပြီးတော့မြန်မာရက်ဘက်အဖွဲ့အစည်းတွေကနေပြီးတော့ပြီးခဲ့တဲ့ဒီလစက်တင်ဘာ25ရက်နေ့ကဒီစာပို့ပြီးတော့တောင်းဆိုထားတာရှိတယ်အဲ့ဒါကတော့မြန်မာစစ်ကောင်စီနဲ့လုံးဝအဆက်အသွယ်ဖြတ်တောက်ဖို့ဆိုပြီးတော့တောင်းဆိုထားတာရှိတယ်ဆိုတော့အဲ့ဒီဟာကော
လားလားဘယ်လိုရှိလဲဘယ်လိုတက်ရောက်မှုတွေရှိမလဲ အာဆီယံကတော့ကျွန်တော်တို့အာဆီယံနဲ့ပတ်သက်ပြီးကျွန်တော်တို့အပေါအောင်ကျွန်တော်ပြောခဲ့ပြီးပြီသူကလည်းလမ်းပြောင်းနေတဲ့အဖွဲ့အစည်းတစ်ခုပေါ့မြန်မာအရေးနဲ့ပတ်သက်လာလို့ပြောလို့ရပါတယ်မြန်မာတိုက်ခံတွေကတော့သူ့ကိုလည်းဆက်ပြီးတော့ဖိအားပေးမှုတွေဆက်ပြီးလုပ်မယ်လို့ပဲကျွန်တော်တို့ပြောလို့ရမှာဒီတဲ့ပုံပြောလို့ရမှာမထင်ဘာကြောင့်လဲဆိုတော့အာဆီယံအပြင်ဒီတဲ့ပို့ပြီးတော့အရေးကြီးတဲ့နိုင်ငံတွေကတော့အာဆီယံထဲမှာဆိုထိုင်းနိုင်ငံရှိတယ်လို့ကျွန်တော်ထင်တယ်ထိုင်းနိုင်ငံပို့ပြီးအရေးပါတယ်ဒါပေမဲ့ထိုင်းနိုင်ငံမှာလည်းတော်တော်စဘာမှမြန်မာအရေးနဲ့ပတ်သက်ဘာမှအသေးချာလှုပ်ရှားတဲ့ movement မတွေ့ရဘူးထိုင်းနိုင်ငံခြားရေး policy ကလည်းဘာဆက်လုပ်မယ်ဆိုတာအခုအစိုးရတက်ကအသေးချာပြောထားတာမရှိသေးပါဘူးဆိုတော့ကျွန်တော်တို့အနေနဲ့တော့ကျွန်တော်အနေနဲ့သိအားမမြောက်လို့ကျွန်တော်တို့ပြောချင်တယ်ဒါဒီကြားထဲမှာတော့ဒီအာဆီယံပိုပြီးလွှမ်းခြုံနိုင်တာနိုင်ငံကြီးနိုင်ငံရှိတယ်အဲ့ဒါတော့တရုတ်နဲ့အမေရိကပဲဖြစ်တယ်အဲ့နိုင်ငံတွေမြန်မာအရေးမှာဘာလုပ်မလဲဆိုတာပို့ပြီးတော့အရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်တိုက်ခိုက်နေရတော့ဒီကဘာကြီးကမြန်မာနိုင်ငံကိုပြစ်ထားတယ်ပေါ့လက်ရှိအချိန်မှာဆိုလို့ရှိရင်ရေဘေးတင်နေတဲ့အချိန်မှာတော့စစ်တပ်ကနေရာတော်တော်များများမှာဘုံကျဲဖျက်ဆီးမှုတွေကိုဒီလိုင်စင်ရလုံနေတယ်လို့မျိုးကိုလုံနေရရှိတယ်ပေါ့ဆိုတော့ဒီလုံဆောင်ချက်တွေကလည်းတရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ကြီးမြန်မာပြည်အထူးသဖြင့်နေပြည်တော်လာပြီးတဲ့နောက်ပိုင်းမှာပို့ပြီးတော့လှုပ်ဆောင်လာတာဖြစ်တဲ့အတွက်ကြောင့်တရုတ်ရဲ့မီးစိမ်းပြမှုကိုရပြီးပို့လှုပ်တယ်ဆိုပြီးတော့နိုင်ငံရေးသူတည်တည်တွေကသုံးသပ်ထားတာတွေ့ရတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးလဲဟုတ်တရုတ်ကိစ္စမပြောခင်မှာကျွန်တော်ပြောချင်တာအခုက mention လုပ်သွားသလိုပဲခုနပြောသွားသလိုပဲမြန်မာစစ်ကောင်စီကနေပြီးတော့နေ့စဉ်ရဲ့ရသပြစ်မှတ်တွေကို target ထားပြီးတော့ပုံကျဲတာတွေရှိတယ်တပ်ဖြတ်တာတွေရှိတယ်အခုဆိုရင်လာရှိုးမှာဆိုရင်လည်းတမျိုးလုံးလိုက်ပြီးတမျိုးလုံးကိုပုံကျဲဖြစ်စီခဲ့တာရှိတယ်ဒီဘောမှာလည်းဒီတိုင်းပဲနောင်ချုံမှာလည်းဒီတိုင်းပဲကြောင်မဲမှာလည်းဒီတိုင်းပဲဆိုတဲ့အခါမှာဒီလိုလောက်ရက်တွေကိုဘာမှမဖြစ်တဲ့အောင်ဟန်ဆောင်ပြီးနေတာကခုနကျွန်တော်တို့ပြောသွားတဲ့နိုင်ငံတကာလားအိန္ဒိယနိုင်ငံတွေလား UN လားပေါ့သူတို့ဘာမှထုတ်ဖော်ပြောဆိုခြင်းမရှိတာကျွန်တော်တို့တကယ်ကိုအံ့ဩဖို့ကောင်းတယ် shocking ဖြစ်တကယ်ကိုအံ့ဩဖို့ကောင်းတယ်ခုနအံ့ဩတုံလို့ခြောက်ချားစရာကောင်းတယ်ပေါ့ကျွန်တော်တို့ဘက်ကပြန်ကြည့်မယ်ဆိုရင်တော့အဲ့လိုပြောလို့ရပါတယ်ဆိုတော့ခုနကဒီတရုတ်ခီးစဉ်တရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးခီးစဉ်ပြီးပေါ့နော်မှာစစ်ကောင်စီရဲ့သူ့ behavior ပေါ့သူ့လှုပ်ဆောင်ချက်တွေပြန်ကြည့်မယ်သူကလူချမ်းမင်းသားဟာလားလက်ရဲဇက်ရဲနဲ့ပို့ပြီးဘုံကျဲလာတာကျွန်တော်တွေ့ရတယ်ဒါအပြင်သူ့ကိုတရုတ်ကထောက်ခံနေတဲ့သူ့ကိုပို့ပြီးထောက်ခံလာတဲ့ဆိုတဲ့သုံးသက်ချက်တွေလည်းကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီစစ်တပ်ထဲမှာဆိုရင်လည်းစစ်တပ်ထဲမှာဆိုရင်လည်းဝါဒဖြန့်နေတာတရုတ်ကထောက်ခံမှုရပြီတရုတ်ကသူ့ backing ပေးလိုက်ပြီတရုတ်ကသူ့ငွေလဲချေးပေးမယ်ပြီးတော့လက်နက်ကူညီလဲပေးမယ်ဆိုတဲ့ဟလာသတင်းစကားကို propaganda ဖြစ်နေဖြန့်ထားတဲ့အပြင်မကြသေးခင်ကပဲဗိုလ်ချုပ်ကြီးတင်အောင်ဆန်းတရုတ်နိုင်ငံမှာရှိတဲ့လုံခြုံရေးဆိုင်ရာ conference ကိုသွားတက်တာကျွန်တော်တို့တွေ့ရတယ်ပေါ့ဆိုတော့ဒါရီတစ်ချိန်တည်းမှာပဲမြောက်ပိုင်းအုပ်စုတွေကိုဝိုက်ရည်တယ်လို့တင်းပြီးတော့ဟလာဖိအားပေးလာတာကိုကျွန်တော်တို့တွေ့ရတယ်ဒါဆိုရင်ကျွန်တော်တို့မကြသေးခင်ကထုတ်ခဲ့တဲ့ MNDAA ရဲ့စာကိုကြည့်မယ်ဆိုရင်တရုတ်ကဘလောက်ဖိအားပေးလှုပ်ဆောင်နေတယ်ဆိုတာတော့ကျွန်တော်တို့တင်တာမြင်တာရှိတယ်လို့ပြောလို့ရတာပေါ့နော်ဆိုတော့တရုတ်ကအဲ့လိုမျိုးဖိအားပေးတယ်ဆိုရင်အနိုင်ကျင့်လာပြီဆိုရင်ဘာတွေဖြစ်လာနိုင်မလဲဆိုတာကျွန်တော်တို့ကသုံးသပ်ရမှာဆိုတော့တရုတ်ကအဲ့လိုဘူလီလို့အနိုင်ကျင့်လို့တရုတ်ကိုကြောက်သွားမလားအနောက်အုပ်စုပို့ပြီးအားကိုးတဲ့စိတ်မျှော်တဲ့စိတ်ကပို့ပြီးတော့ဒီတိုက်ခိုက်ကြတဲ့မှာပို့ပြီးတော့ဝင်လာနိုင်တယ်ဒါအပြင်အားမလို့အားမရဖြစ်တဲ့စိတ်ပို့ပြီးတော့ဝင်လာနိုင်တယ်ဆိုတော့ဒါကကျွန်တော်တင်တယ်အရေးကြီးတယ်လို့ထင်တယ်အခုဘာကြောင့်လဲဆိုတော့ရန်ကုန်မှာဆိုရင်လည်းမြန်မာနိုင်ငံမှာဆိုလည်း American တန်ယုံတရုတ်တန်ယုံတွေအားလုံးအခြေစိုက်တာဖြစ်တယ်အဲတန်ယုံတွေကတန်မတ်တွေဟလာဝန်တန်းဘွားအဆင့်မြင့်ဝန်တန်းတွေမြန်မာရေးနဲ့ပတ်သက်ပြီးဘာလဲအားလုံးစိုက်ပြီးလုပ်နေတယ်လဲဆိုရုံနေလုပ်နေတယ်လဲဆိုတာလဲကျွန်တော်တို့အားလုံးပြန်ပြီးတော့စောင့်ကြည့်မိကုန်းထုတ်အောင်မဲ့အခြေအနေတခုရောက်လာပြီလို့ကျွန်တော်တို့ထင်တယ်။ဘာကြောင့်လဲဆိုတော့ Washington DC မှာဆိုရင်လည်းအရင်တော့ထားခဲ့ဘူးတဲ့2010ဝန်းကျင်မှာထားခဲ့ဘူးတဲ့ဟလာ special representative ခေါ်တဲ့ဒီအထူးကိုယ်စားလှယ်ပေါ့။အဲ့ယာတို့ယူခဲ့တာအဲ့တော့အတမန်ကြီးဖြစ်သွားတဲ့ Derek Mitchell ပေါ့နော်။အဲ့လို position ကိုပြန်ပြီးတော့ဖန်တီးဖို့လိုမလားဆိုတဲ့ကိစ္စလည်းဆွေးနွေးမှုစပြီးရှိလာပြီပေါ့။ကျွန်တော်ပြောချင်တာကအခုကဘုံကျဲတဲ့ကိစ္စတွေဖြစ်တဲ့ရက်ဖက်ပြစ်မှတ်တွေပြစ်မှတ်ထားပြီးတိုက်ခိုက်တယ်အဲ့ဒါနိုင်ငံခြားဝန်ကြီးဝန်ကြီးအခီးစဉ်ပြီးမှပို့ပြီးဆိုးလာတာတော့ကျွန်တော်တွေ့ရတယ်အဲ့တရုတ်ကမြောက်ပေးနေရလားဒီလောက်ရက်တွေကိုတရုတ်တန်ယုံရောတရုတ်အစိုးရဘာမှထုတ်ဖော်ပြောဆိုခြင်းမရှိပါလားဆိုတာလဲဒါအားလုံးအတွက်ဒါအားလုံးနဲ့မေးခွန်းထုတ်စရာဖြစ်တယ်အားပေးတယ်လို့ဖြစ်နေအားပေးတယ်လို့တရုတ်ကအားပေးအားမြောက်လုံးနေသလားပေါ့နော်ဒါတွေကတော့အားလုံးမေးခွန်းထုတ်နေကြတာလည်းဖြစ်တယ်ဒါအပြင်ဒီ US ကအရင်တော့မြန်မာပြည်နဲ့ပတ်သက်ပြီးတော့အရန်ကိုအရေးကြီးတဲ့အခန်းကဏ္ဍအနေပြီးတော့ပါဝင်ခဲ့တာရှိပါတယ်အဲ့တော့အခုဆိုရင်တရုတ်ကိုပြန်ပြီး counter လုပ်ဖို့အတွက်ကိုမြန်မာအတိုက်ခံအုပ်စုတွေအနေနဲ့
US ကိုမလို့ဘူးလားအနောက်အုပ်စုမလို့ဘူးလားဆိုတော့အဲ့လိုမေးခွန်းထုတ်မယ်ဆိုရင်တော့ကျွန်တော်မြင်တာကတော့လိုတယ်လို့ကျွန်တော်ထင်တယ်အဲ့တော့ American မြန်မာပြည်နဲ့ပတ်သက်ပြီးပါတယ်လို့မှာသူ Burma Act ကိုကြည့်မယ်ဆိုရင်ရေးထားတဲ့ဟာကောင်းတယ်ဒါပေမဲ့အကောင့်ထဲပုံမှုမှာကျွန်တော်သိမတွေ့ရအောင်ဆိုတော့အဲ့ဒါမျိုးတွေကိုကျွန်တော်ထင်တယ်အတိုက်ခံနေပို့ပြီးမေးခွန်းထုတ်လာနိုင်တယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့ကျုပ်ရဲ့အဲ့အနိုင်ကျင့်မှုဘူလီလောက်တဲ့တောင်ပို့ပြီးခံတာလို့ဖြစ်တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကောင်းစောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်